အဲ့တော့ဆရာဒီနေ့ကတော့ဒီကလေးတွေကုန်တင်နဲ့ပတ်သက်အလွယ်ကူဆုံးလေးတစ်ခုเนาะလွယ်ကူဆုံးနဲ့ပရမရက်ကစပယ်လေးပြတာပဲเนาะဒါကတော့ဒီနေ့တော့ game ပုံစံထွင်သလိုပြမှာပေါ့เนาะဒီမှာဆရာတို့ဒီဒါလေးကို sprite လို့ခေါ်တယ်ပေါ့เนาะဒီမှာ sprite လို့ခေါ်တယ်ဆရာတို့ဒါ sprite ရဲ့ရွေးချယ်လို့ရတဲ့အပိုင်းပေါ့เนาะ sprite ကိုရွေးချယ်လို့ရတယ်ဆရာတို့ပြန်ပြီးတော့ဟုတ်ပြီ sprite ကိုရွေးချယ်လို့ရတယ်လို့ဆရာတို့ paint လုပ်လို့လည်းရတယ်เนาะကိုယ်တိုင် sprite ကိုဆရာတို့ costume ဆိုတာဒါဒီ sprite မှာဆိုနှစ်မျိုးပါတယ်เนาะလမ်းလျှောက်တဲ့ပုံစံလေးပေါ်ခြင်းလို့နှစ်မျိုးလေးပြထားတာเนาะအဲ့တော့ထပ်ပြီးတော့ဒီကောင်ကိုဆရာတို့ right click ထောက်ပြီးတော့ duplicate လုပ်ပြီးတော့ဒါလေးတွေကိုဆရာတို့ပြင်လို့ရတယ်ပေါ့เนาะဥပမာဒီအောင်လေးကိုဒီလိုဒါမျိုးလေးတွေပေါ့เนาะပြင်လို့ရတယ်ဆရာတို့ဒါတော့သဘောတရားကိုပြောပြတာကလောစေတော့အဲ့ဒီလိုသွားသေးပေါ့เนาะဒီလိုလေးတွေလုပ်လို့ရတယ်ပေါ့နော်တရားလေးကိုဆရာ delete ပြန်လုပ်လိုက်ပေါ့နော်ဒီဟာ delete ပေါ့နော်တော့ costume ပေါ့နော်အဲ့ဒါ sprite ဒီ sprite လေးပဲဆရာသုံးလိုက်မယ်ပေါ့နော်လောစေဒီ sprite လေးကိုသုံးမယ်အဲ့တော့ခုအားကြောင့်ဆရာတို့ကဘာလဲဆိုတော့ဒီ events တခုပေါ့ဆရာတို့ gain နေပါလေဆိုတော့ gain နေပါလေဆိုရဲဆိုရင်ဘာလုပ်ရင်ဘာဖြစ်မလဲဆိုပြီးတော့ဆရာတို့လုပ်မယ်ပေါ့နော်အဲ့တော့ဆရာကဒီမှာဆိုရင်ဆရာ motion ရှိရဥပမာဆရာတို့ gain ထဲမှာခုန်ခြင်းနဲ့ဘယ်သွားခြင်းနဲ့ညာသွားခြင်းနဲ့အဲ့လိုမျိုးဖြစ်တဲ့ဟာလေးလုပ်ပြမှာပေါ့နော်ဒီ program မှာအဲ့တော့ဆရာတို့ကဒီမှာဆိုရင် block တွေရဲ့အမျိုးအစားတွေရှိရပေါ့နော်အဲ့တော့ motion ဆိုတာရွေ့တာပေါ့နော် look ဆိုတာသူ့ရဲ့ပုံသဏ္ဍာန်လေးတွေပြောင်းသွားတာပေါ့နော်အဲ့တော့ဆရာကဘာလုပ်မလဲဆိုတော့ဒီ flag ကိုမထိဘဲနဲ့အစိမ်းအလံလေးကိုမထိဘဲနဲ့ဆရာတရားကိုအလုပ်လုပ်မှာအဲ့တော့ဆရာဒီမှာ one eye ဆိုရလေးယူလိုက် one eye ဆရာဘာကိုလုပ်မလဲဆိုတော့ဥပမာဆရာ gain ဆော့မှာဆိုမြားလေးပေါ့နော် up arrow ကိုလုပ်လိုက်တာနဲ့ up arrow ကိုဆရာယူလိုက်တယ် up arrow ကိုယူလိုက်တာနဲ့ဆရာရဲ့ motion ကဘာလုပ်မှာလဲဆိုတော့ဆရာဒီမှာ hy direction တွေရှိရပေါ့နော် y direction ကိုဆရာပြောင်းခြင်းတယ်ပေါ့နော်အဲ့ဆိုဆရာဘာလုပ်မှာလဲဆိုတော့chain by y ပေါ့နော် y ကိုပြောင်းမယ်ပေါ့နော် y ကို30ပြောင်းမယ်အဲ့တော့ဆရာဒီဟာလေးကိုဥမာစပေါ့နော်စပြီးတော့ဆရာ up arrow လေးကိုနှိပ်လိုက်ရင်ဒီလိုတက်သွားပြီပေါ့အဲ့တော့ဆရာတက်သွားတဲ့ဟာပဲရှိသေးတယ်ဆင်းတာမရှိဘူးအဲ့တော့ဆင်းတာအတွက်နောက်တစ်ခုထပ်ပြီးတော့ဆရာဥမာဒီကောင် right click duplicate နှိပ်လိုက်တယ်ဟုတ်ပြီဆင်းတာအတွက်ဆိုရင်ဆရာဘာလုပ်မှာလဲဆိုတော့ဆင်းတာဆိုရင် down arrow ပေါ့နော်ပြီးရင်ဆရာဒီဟာကို minus အနှုတ်ဆိုင်လေးထည့်လိုက်မယ်အနှုတ်30ဟုတ်ပြီနော်အဲ့တော့ဆရာနှစ်ခုဆရာခုအပေါင်းလေးဒီအပေါ် arrow လေးကိုဆရာနှိပ်လိုက်တယ်အခုအပေါ် arrow နှိပ်တော့ဒီအလုပ်လုပ်တယ်တဲ့ဒီမှာ blinking နဲ့ဒီမှာ direction ကြီး change သွားတယ်ဒီမှာ change သွားတယ်ပေါ့နော်အဲ့တော့ဆရာနောက်ထပ်ထပ်ပြီးတော့ဒါလေးကိုနှိပ်လိုက်မယ်ဒီမှာ blinking ဖြစ်နေတယ်ဟုတ်ပြီနော်ဒီလိုကိစ္စနဲ့ဆရာတို့ရဲ့ game ရဲ့ဇက်ကောင်လေးကိုအလုပ်လုပ်တယ်ပေါ့နော် game ဇက်ကောင်လေးတွေအလုပ်လုပ်ခြင်းဒီလိုလုပ်တယ်အဲ့တော့ဆရာဒီမှာ control နဲ့ပဲထပ်ပြီးတော့ခေါ်လိုက်တယ်ဆရာ scroll down ဒီလိုက်ရှာတော့เนาะခုနကောင်အဲ့တော့ဆရာဒီမှာနောက်တစ်ခုကကြတော့ဆရာဘာလုပ်မှာလဲဆိုတော့ဟိုဒီအောင်မသုံးတော့ပေါ့เนาะဆရာတရားလေးကိုပဲ copy ကူးပြ right click เนาะတရားလေးကိုထောက်ပြီးတော့ right click လုပ်တယ် duplicate လုပ်တယ်အဲ့တော့ဒီပေါ်မှာ duplicate ဆိုတာ copy ပွားတယ်ဆိုတဲ့အတိတ်တော့ဒီတကတော့ဆရာ chain y မဟုတ်ဘူးဆရာဘာလုပ်မှာလဲဆိုတော့ motion က chain h ကိုလုပ်မယ်ဆရာ h ကိုလုပ်မယ်ပြီးရင်မျှပါလဲဆိုတော့ညာဘက်ကိုပြမယ် right arrow ဟုတ်ပြီနော်ပြီးရင် duplicate လုပ်မယ်ဒီတခါမျှပါပြမှာလဲဆိုတော့ left arrow ပြမယ်ဘယ်ဘက်ကိုမျှပြတာနဲ့ဘယ်ဘက်ကိုအကောင်လေးရရွေ့သွားမယ်ပေါ့နော်အဲ့တော့ဆရာတို့ကအခုဆိုရင်မျှ up arrow သုံးလို့ရတာရှိတယ်ဒီဘက် block အတွင်းထဲမှာပဲလောက်အောင်နော်ဒီဘက်ကိုရောက်သွားတာနဲ့ဒါမသုံးတော့ဘူးဆိုတဲ့အတိတ်ပဲပေါ့နော်အဲ့တော့ဒီအတွင်းထဲမှာပဲရှိနေရမယ်ဒီမှာလိုရရင်ဒီဘားလေးကိုဆရာတို့ဆွဲကြည့်လို့ရတယ်ပေါ့နော်တော့ဒီဘားလေးကိုလိုရရင်ဟုတ်ပြီနော်လိုရရင်သေးပြီးတော့မှထပ်ထည့်လို့ရတယ်ဟုတ်ပြီနော်အဲ့တော့ဆရာတို့ရဲ့ဒီလောလောဆယ်ဆရာ key ၄ခုထည့်လိုက်တယ်ဘာလဲဆိုတော့ arrow အဲ့လိုပဲဆရာတို့ပုံမှန် gain နေလို့ပဲ AWST ဆိုပြီးတော့ရေးလို့ရတာပေါ့နော်အဲ့တော့ up arrow နှုတ်ရင်ဆရာအခု up arrow နှိပ်ပြမယ်up arrow ကိုနှိပ်ရင်ဒီမှာ blinking ဖြစ်တယ်ဒီလုံးလုံးတယ်ဆရာ right arrow နှိပ်ပြမယ်
ညာဘက်ကိုရွှေ့တယ်ဒါပေမဲ့ဆရာက looks change မဖြစ်ဘူးပေါ့နော်အဲ့တော့ဆရာကဒီမှာဆိုရင်ညာဘက်ကိုရွှေ့တာ ਨੇ ဆရာ looks change ဖြစ်မယ်ဆိုရောဆရာ next costume နော် next costume ဟုတ်ပြီဆရာညာဘက်ကိုနှိပ်ပြမယ်ဒါမျိုးလေးဖြစ်မယ်ပေါ့နော်အဲ့တော့ဆရာ next costume ဆိုတာပါလဲ with song ဆိုတဲ့ပုံစံလေးပေါ့နော်အဲ့တော့ဆရာဘယ်ဘက်ကိုနှိပ်ရင်ဘယ်ဘက်ကိုနောက်ဆုံးလေးလာတယ်ပေါ့နော်ဟုတ်ပြီနော်အဲ့တော့ဆရာအောက်ကိုအောင်မြောက်နေဒီလုံးမယ်ပေါ့နော်အောင်မြောက်နေဒီမှာဆရာတို့ရဲ့ direction လေးတွေတန်းစီရောသွားတယ်အပေါ်မြောက်ဒီလိုလှုပ်ချင်းအပြင်ဆရာတို့ရဲ့ gain ထဲမှာပါတဲ့ z ကောင်တွေပေါ့နော် z ကောင်တွေကဒီလိုသွားတယ်ပေါ့နော်ဆရာတို့ရဲ့ဘယ် key ကိုနှိပ်ရင်ဘယ်လိုသွားမယ်ဆိုပြီးတော့ဆရာတို့ program ရေးတာပေါ့နော်ဒါကတော့ code block လေးတွေနဲ့ program ရေးတာပေါ့နော်အားလုံးနားလည်မယ်လို့တော့ဆရာပြောနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်တကယ်လို့ကိုယ့်ရဲ့မောင်လေးတွေညီလေးတွေတူလေးတွေအတွက်ဆက်ပြီးတော့လေ့လာခြင်းနဲ့ဆိုရင် subscribe လုပ်ထားရင်ပို့ပြီးတော့အသစ်တင်တိုင်း notification လေးရနိုင်မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်